ရန်ကုန်တိုင်းအစိုးရဟာဒေါ်လာ15ဘီလီယံလောက်ကုန်ကြမဲ့ရန်ကုန်မြို့သစ်စီမံကိန်းလုပ်ငန်းအကောင့်ထဲပို့ဖို့မြမစေတနာမြို့သစ်အများပိုင်းကုမ္ပဏီကိုတာဝန်ပေးထားပြီလို့ထုတ်ပြန်ကြေညာခဲ့ပေမဲ့လွှတ်တော်အမတ်တချို့နဲ့သတင်းမီဒီယာတွေရဲ့ပြင်းပြင်းထန်ထန်ဝေဖန်မှုကြောင့်တင်တာအသက်ခေါ်ယူမယ်လို့ထုတ်ပြန်ကြေညာလိုက်ပါတယ်။ဩဂုတ်28ရက်နေ့ကရန်ကုန်တိုင်းအစိုးရအဖွဲ့အစည်းအဝေးကျင်းပပြီးပြန်ကြားရေးဝန်ကြီးဌာနဝက်ဘ်ဆိုက်ကနေတဆင့်ကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒီကြေညာချက်ထဲမှာမကြမီအချိန်ကာလအတွင်းပွင့်လင်းမြင်သာစွာနဲ့ရန်ကုန်မြို့သစ်စီမံကိန်း WBA တင်တာခေါ်ယူခြင်းကိုဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့အားလုံးပူးပေါင်းပါဝင်နိုင်တဲ့အခွင့်အလမ်းတွေကိုဖန်တီးသွားမှာဖြစ်ပါကြောင်းအသိပေးတင်ပြအပ်ပါတယ်လို့ပါရှိပါတယ်။ပြီးခဲ့တဲ့ဩဂုတ်22ရက်နေ့ကရန်ကုန်တိုင်းအစိုးရဟာရန်ကုန်မြို့ရဲ့အနောက်ဘက်ပန်းလိုက်မြင်းနဲ့တွန်တေးတူမြောင်ကြားလိုင်မြင်းနဲ့လိုင်သာယာတွန်တေးကာလန်ကြားကမြေဧက3000ဝန်းကျင်ပေါ်မှာရန်ကုန်မြို့သစ်စီမံကိန်းအကောင့်ထဲပို့မယ်လို့တိုင်းလွှတ်တော်ကိုတာဝန်လာပေးဖို့အကြောင်းကြားခဲ့ပါတယ်။ဩဂုတ်29ရက်လွှတ်တော်အစည်းအဝေးလာတက်တဲ့ဝန်ကြီးချုပ်ကို DPP ကမေးမြန်းတဲ့အခါမှာစီမံကိန်းဘယ်တော့စမယ်ဆိုတာမသိဘူးလို့ဖြေကြားသွားပါတယ်ရှင်။